ဲဆက်လိုက်ပြီးတော့ကျွန်တော်တို့ကြာသာပရိသတ်သမီးတွေအတွက်တပတ်စာကံကြမ္မာကိုလမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်9ရက်မေလ2023ဒီနေ့ငွေနေ့ကနေစပြီးတော့23ရက်မေလ2023စနေနေ့ဒီတပတ်တာကြာသာပရိသတ်သမီးရဲ့ကံကြမ္မာအခြေအနေကိုကြည့်လိုက်ကြရအောင်ကြာသာပရိသတ်သမီးတွေကတော့နံပါတ်5ဆိုတဲ့ကြာသာပရိကတ်ဖုံးကြီးကတ်ကြာပါတယ်အဲ့တော့ဒီတပတ်တာမှာဆိုလို့ရှိရင်တော့ဘာသာရေးဆိုင်ရာကုသကောင်းမှုဆိုင်ရာအလှူဒန်းဆိုင်ရာဒီလိုကိစ္စမျိုးတွေပွားရကြုံရရောက်ရတတ်တဲ့တပတ်တာဖြစ်ပါတယ်အဲ့လိုကြုံကြိုက်သွားရရင်လည်းကောင်းတယ်အဲ့ဒါတွေသွားပြီးမှဘလို့ဘလို့အခြေအနေမျိုးတွေကောင်းလာတယ်ဆိုတဲ့ဟာမျိုးကိုကြုံတွေ့ရမယ်တပတ်တာဖြစ်ပါတယ်အဲ့တော့ကိုယ့်ထက်ကြီးကဲသူတွေနော်အစပေါင်းများစွာကိုယ့်ထက်တာလွန်တဲ့လူတွေရဲ့အကူအညီမှုအထောက်ပံ့မှုပေးကမ်းမှုတွေကိုရရှိတတ်တဲ့တပတ်တာဖြစ်ပါတယ်ကောင်းသောလောင်းငယ်သားတွေတပည့်တပန်းတွေမိတ်ဆွေတွေပရိသတ်တွေဟလာထပ်မံတိုးချဲ့ပြီးရောက်ရှိလာနိုင်တဲ့တပတ်တာဖြစ်ပါတယ်ဒီတပတ်တာမှာကြမ်းမရေးအခြေအနေနဲ့ပြောစရာမရှိဘူးအဲမိတတ်တာမျိုးလေးတွေဖြစ်တတ်တယ်ပေါ့နော်အရေးကြီးကိစ္စတွေမိတတ်တယ်အလုံးနဲ့ပတ်သက်ပြီးချိန်ထားတာလေးတွေလွဲသွားတာမျိုးလေးတွေဖြစ်တတ်တယ်ဒါလေးတွေတော့သတိထားဂီးဆိုင်ဖို့လိုအပ်ပါတယ်ဟလာတစ်ခုတစ်ခါမှာတစ်ချိန်မှာရတယ်အောင်မြင်တယ်အဆင်ပြေတယ်နောက်တစ်ခါမှာလည်းရတယ်အောင်မြင်တယ်အဆင်ပြေတယ်ဖြစ်ပေါ်ပြီးဖြစ်သွားတယ်ဆိုတဲ့အခြေအနေမျိုးတွေကြုံတွေ့ပြီးတော့ပို့ပြီးဝမ်းသာစရာမျိုးတွေဖြစ်မှာဖြစ်ပါတယ်အဲ့တော့ဒီကိကိုစူးစမ်းတဲ့အဲ့အခက်ခဲကိစ္စတွေကဒီတက်မကအောင်မြင်လာနိုင်တဲ့တပတ်တာဖြစ်ပါတယ်တခုစူးစမ်းတဲ့အောင်မြင်တယ်နောက်တခုထပ်ပြီးတော့စူးစမ်းတယ်အောင်မြင်တယ်အခက်ခဲမရှိဘဲနဲ့ပေါ့နော်အဲ့ဒီလိုမျိုးလေးတွေဖြစ်တတ်တဲ့ကြုံရတတ်တဲ့တပတ်တာဖြစ်ပါတယ်ခိုင်းဆိုရင်ခက်ခဲတယ်အခုတော့မခက်ခဲဘူးတက်တောင့်တက်တာလေးနဲ့လွယ်ကူစွာအောင်မြင်တယ်အတိတ်ကံအကျိုးပေးလာတယ်ကံလိုက်လာတယ်ဆိုတဲ့အခြေအနေကိုကြုံတွေ့ရမယ်တပတ်တာဖြစ်ပါတယ်အဲ့တော့ရဝေးရနီးပြည်တွင်းပြည်ပစတဲ့ဒီလိုခရီးတွေကြုံရတတ်တယ်ကောင်းသောခရီးတွေလည်းသွားရတတ်တယ်ရောက်ရတတ်တယ်ပေါ့နော်ဘာသာရေးဖျားကြောင်းကံဒီလိုနေရာမျိုးတွေရောက်ရတတ်တယ်ပေါ့အဲ့တော့အဲ့လိုလိုဒီလိုကိစ္စတွေပေါ်ပေါက်ခြင်းဖြစ်ကြံစည်ရထားခြင်းဖြစ်လှုပ်ခြင်းဖြစ်အောင်မြင်နိုင်တဲ့တပတ်တာဖြစ်ပါတယ်နောက်တစ်ခုအထူးကတော့ပညာနဲ့ပတ်သက်တာဘာသာနဲ့ပတ်သက်တာဘာသာရေးဆိုင်ရာပညာရေးဆိုင်ရာပညာရေးဆိုင်ရာဟုတ်လားအဲ့ဒီလိုကိစ္စမျိုးတွေလည်းဒါအောင်မြင်နိုင်တဲ့တပတ်တာဖြစ်ပါတယ်အိမ်ကိုကိုယ့်ရဲ့အိမ်ကိုဘာသာရေးဆိုင်ရာပုံကိုယ်တွေရောက်လာတာကြွလာတာဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေဟလာဖျားပုံတော့ဒါဖျားနဲ့ပတ်သက်တဲ့ရုပ်ပွားတော့ဓာတ်ပုံပုံတော့စသဖြင့်ဒီလိုဟာမျိုးတွေမထင်မှာပဲရောက်လာရင်ပို့ပြီးတော့ကောင်းမွန်အောင်မြင်နိုင်တဲ့တပတ်တာဖြစ်ပါတယ်ရောက်လာနိုင်စရာလည်းအကြောင်းရှိပါတယ်ပေါ့နော်အဲ့တော့မပြေလည်ဘူးကိုယ်မှာပူပန်ဆွေးရင်နေရတဲ့ငွေကြေးကိစ္စတွေပြေလျှော့ပြီးတော့တတ်တာလာတာမျိုးငွေကြေးလေးလေးတွေမှာပို့ပြီးကန်ကောင်းလာတာမျိုးတွေကြုံတွေ့ရမှာဖြစ်ပါတယ်အဲ့တော့မမျော်လင့်တဲ့ငွေကြေးအထောက်ပံ့မျိုးတွေရတတ်တယ်ငွေကြေးနဲ့ပတ်သက်လို့တစ်ဆင့်တက်ပို့ပြီးတော့ကောင်းလာတယ်ဆိုတဲ့တပတ်တာမျိုးကြုံတွေ့ရမှာလည်းပဲဖြစ်ပါတယ်အလုတ်ကိုင်းစီးပွားရေးနဲ့ပတ်သက်လို့အခွင့်အလမ်းတွေပို့ပြီးတော့ရရှိမယ်အခွင့်အလမ်းစီးပွားရေးတွေမှာပို့ပြီးတော့မျက်နှာသာပေးမှုကန့်ကောင်းထောက်မှမှုတွေရမယ်အဲ့ဒါတာမန်ထက်ခါတိုင်းထက်ဟလာကြက်တဲနေတဲ့အလုတ်ကိုင်းစီးပွားရေးတွေပို့ပြီးတော့ကောင်းမွန်လာမှာလည်းပဲဖြစ်ပါတယ်အဲ့တော့အခြေကိစ္စမှာတော့အနေငယ်စကားများတာစိတ်ကောက်တာမျိုးလေးတွေဖြစ်တတ်တယ်။ဒါပေမဲ့ဒါစိုးရင်စရာအကြောင်းသိပ်တော့မရှိဘူး။အခြေအမှချစ်သူသည်ရည်စားသည်တွေရတတ်တယ်။အနေငယ်စိတ်ကောက်နားလည်မှုလွဲယုံနဲ့ရည်ရှိမှုပဲနဲ့သိပ်မကြခင်မှာပဲပြန်လည်ပြီးနားလည်မှုရပြီးတော့ပုံမှန်အတိုင်းပြန်ပြီးချစ်ခင်သွားမှလည်းပဲဖြစ်ပါတယ်။အယောင်းဝယ်သမားပုံကူတွေအတွက်ယောင်းဝယ်တွေတိုးတက်လာမယ်မြင့်မားလာမယ်။ဒီဘက်တားမှာအဲ့လုပ်ငန်းတွေစတင်နေတာလုပ်ငန်းတိုးချဲ့နေတာလုပ်ငန်းနဲ့ပတ်သက်ပြီးအခွင့်အလမ်းတွေရှာဖွေနေတာလုပ်ငန်းစတင်ပြီးတော့ဆိုင်ကနာတွေပွင့်တာစတဲ့ဒီလိုကိစ္စမျိုးတွေကြုံတွေ့ပေါ်ပေါက်တတ်တယ်အဲ့တော့ရည်ရထားတာရှိရင်တပတ်တာမှာလှုပ်ချင်းပြအောင်မြင်မှာလည်းပဲဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာဆိုရင်ကျွန်တော်တို့အနှစ်ချုပ်စင်းချုပ်လိုက်ရင်လူမွေးစီးပွားရေးကျန်းမာရေးစတဲ့ငွေကြေးအဲ့လိုကိစ္စမျိုးတွေမှာအရာတော်တော်များများမှာအောင်မြင်တဲ့အဆင်ပြေမဲ့ဆိုတဲ့အခြေအနေအခွင့်အလမ်းရှိပါတယ်အဲ့တော့တပတ်တာမှာဟုတ်ပြီငွေကြေးစီးပွားရေးစတဲ့ကိုယ့်ရဲ့ကိုကျိုးစီပါကိုနဲ့ပတ်သက်တဲ့အရေးကိစ္စအတော်များများမှာအောင်မြင်နိုင်တယ်ဟုတ်ပြီအဲ့အောင်မြင်တဲ့တိုးတက်မယ်ဒီထက်တိုးတက်အောင်ဘာလုပ်သင့်လဲဆိုဒီတပတ်တော်ဘာသာရေးလေးနဲ့ဖြတ်သားမှာပရိစိတ်မယ်တရားထိုင်မယ်မေတ္တာပို့မယ်တခုခုပေါ့နော်ဘာသာရေးကုသိုလ်ကောင်းမှုကိုပုံမှန်လေးလှုပ်သွားခြင်းဖြင့်အောင်မြင်တယ်ဆိုတဲ့အခြေအနေတိုးတက်တယ်ဆိုတဲ့အခြေအနေသိတာတဲ့ကောင်းမွန်တယ်ဆိုတဲ့အခြေအနေကနေပို့ပြီးတော့မြင့်မားလာမှာဖြစ်ပါတယ်အဲ့ဒီအတွက်ဘာသာရေးလုပ်ဖို့လည်းလိုပါတယ်အဲ့တော့တပတ်တော်မှာအကျိုးပေးကဏ္ဍကံကောင်းကဏ္ဍလက်ရှင်ကဏ္ဍအနေနဲ့၅ကဏ္ဍဖြစ်ပြီးတော့တပတ်တာတော့ကောင်းကျိုးရမယ့်အရာကတော့အဲကျွန်တော်တို့เนาะစက်သွေးရောင်เนาะစက်သွေးရောင်ဒီအရာဒီတပတ်တာတော့ကံကောင်းကျိုးပေးနေမယ့်
အယောင်ဖြစ်ပါတယ်ဒါတော့ကျွန်တော်ကြာသာပရိသတ်သမီးတွေအတွက်လမ်းညွှန်တိုက်တွန်းခဲ့တာပါ